BGF Nejah Sao, Tat Nene, Dami Dode Ye, Dre, Odechat, Terbo and Pier Pawan, Jabu, Kuni Mabena, and let Nausha Mabibu, Pomuji Sochiduga, Tedonabale, Komada, Tinsataraba. Nejasota, BGF, Nene, Dami Dode Ye, Dre, Odechat, Terbo and Pier Pawan, Ti Pawan, Titan Yama Pawan Jabu, Pomuji Sochiduga, Tedonaba. အားလုံးပဲကျေးဇူးတင်ပါတယ်။ဒါပြင်ဘုံမူကြီးစောချစ်သူကနေချာဆောက်တာအနေနဲ့စစ်ပွဲမရှိတဲ့ကာလမှာစစ်လက်ချင်းရေးတွေဆက်လက်ဆောင်ရွက်သွားမှာဖြစ်ကြောင်းစစ်ရေးလက်ချင်းမှုမရှိတဲ့အချိန်မှာဆိုရင်တော့ဖြစ်သူလူထုရဲ့အကျိုးပြုလုပ်ငန်းတွေကိုလည်းဆက်လက်ဆောင်ရွက်သွားမယ်အကြောင်းကိုလည်းထည့်သွင်းပြောကြားခဲ့ပါတယ်။တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့နေချာဆောက်တာတဲ့အ
BGF တလင်းနေမြောက်နေပတ်လက်အခါနာမှာဖိတ်ကြားထားတဲ့ဧည့်သည်တော်တွေအထူးဧည့်သည်တော်တွေနဲ့ဒေသခံပြည်သူတွေလည်းတက်ရောက်ခဲ့ကြပါတယ်။ဒီအခါနာပြီးဩဂုတ်လ21ရက်နေ့မှာနေချဆောက်တ2022ကလင်းနေမြောက်တနေပတ်လက်အခါနာကိုလည်းမြဝတီမြို့မှာဆက်လက်ကျင်းပသွားမှာဖြစ်ပါတယ်။ကျွန်တော်ခွန်ပါတာပါ။